တာနဲ့ချုပ်ချက်တာကမတူဘူးကိုကိုမင်းဒီလိုလုပ်လေလေငါမင်းနဲ့ပို့ပြီးဝေးသွားလေလေပဲငါကနားလဲပေးနိုင်မယ့်နေ့ကိုငါစောင့်နေမိတာမင်းသိလား Oh my god! If it doesn't from oh my god! မင်းကငါအဲ့လိုလောက်တာမကြိုက်ဘူးလို့ငါပြောနေရတော့ အေးပါကွာငါလဲမင်းအခုလိုအရန်ကြီးတင်းကျပ်နေတာကိုမကြိုက်ဘူးလို့ပြောနေတာပဲလေလူတိုင်းမှာကိုယ့်ရဲ့လွတ်လပ်ခွင့်ဆိုတာရှိတင်တယ်မဟုတ်လား လွတ်လပ်ခွင့်နဲ့ဗျမ်းမတာနေရတယ်မတူဘူးလေငါမင်းကိုချစ်လို့ထုတ်ချင်နေရတယ် ချစ်တာနဲ့ချုပ်ချက်တာကမတူဘူးကိုကိုမင်းဒီလိုလုပ်လေလေငါမင်းနဲ့ပို့ပြီးဝေးသွားလေလေပဲငါကနားလဲပေးနိုင်မယ့်နေ့ကိုငါစောင့်နေမိတာမင်းသိလား အော်မင်းကအခုတော့ငါ့ကိုဝေးမဲ့အကြောင်းတွေပြောနေပြီပေါ့မင်းငါနဲ့ပဲတက်လုံးမခွဲဘူးဆိုမင်းအခုငါနဲ့ဝေးချင်ပြီပေါ့ ။ဒါမင်းကိုအဲ့လိုပြောခဲ့ဘူးလေဆိုတာအမှန်ပါပဲ။ဒါပေမဲ့အခုမင်းရဲ့အပြူမူတွေကငါ့ကိုဒီဆက်ဆံရေးမှာအသက်ရှူကျက်လာစေတယ်။ငါတို့ကိုပြန်စဉ်းစားဖို့အခြေအနေငယ်လိုအပ်နေတဲ့ကိုကို ငါဘာမှမစဉ်းစားနိုင်ဘူးငါလုပ်ရက်တွေငါအကုန်ပန်နေတယ်ငါမင်းကိုစိတ်မချလို့ငါဒီလိုလုပ်တာလေ ။ကိုရင်းစားပါတယ်။ဒါပေမဲ့မင်းရဲ့မယုံကြည်မှုကငါ့ကိုပို့ပြီးဝေးသွားစေတယ်။ငါတို့ကိုအေးဆေးစဉ်းစားဖို့အခြေအနေငယ်ပေးပါလား မပေးနိုင်ဘူးမင်းငါ့ကိုအခုတော့ထားသွားတော့မှာပေါ့ ။မဟုတ်ပါဘူးကိုကိုတဲ့။မင်းရဲ့ခံစားချက်တွေကိုကိုကိုနဲ့ဆွေးနွေးပြီးတော့အတူတူဖြေရှင်းနိုင်မယ့်နည်းလမ်းကိုရှာချင်တာပါ။မငိုပါနဲ့တော့ကိုကို။ငါတို့ဘလို့အခြေအနေမှမစိုးအတူတူကြော်ဖြစ်နိုင်မှာပါ။ မင်းကငါရစ်တာမခံနိုင်ဘူးဆိုမင်းကငါ့ကိုစိတ်ဒုက္ခလို့မြင်နေရမလား ဒါပေမဲ့မင်းအဲ့ဒီလိုထင်ရင်လေငါဘာမှမတတ်နိုင်ဘူးမင်းနဲ့ငါကတကယ်ပဲမွန်းကျက်လာပြီပြီးတော့နင့်ကိုငါမချစ်တော့ဘူး နေရငါ့ကိုမချစ်တော့ဘူးပေါ့မရဘူးမင်းမချစ်ဘူးဆိုရင်မင်းကငါမချစ်တဲ့အနေနဲ့ငါရအောင်လုပ်မယ်ဘယ်မှထွက်သွားဖို့မစဉ်းစားနဲ့ အဲ့ဒီလိုမပြောပါနဲ့ကိုကိုရဲ့မင်းရဲ့အချစ်တွေကလည်းငါ့ကိုပိတ်လောင်ထားရလို့ပဲငါတို့ရဲ့လွတ်လပ်ခွင့်တွေကိုတန်ဖိုးထားမှဒီဆက်ဆံရေးကရှိစက်နိုင်မှာပါခဏလောက်အေးဆေးစဉ်းစားကြည့်မှုမင်းကိုအချိန်ပေးစီချင်တာပါ မင်းအဲ့ဒီလိုဖြစ်အောင်ငါ့ကိုလုပ်ခဲ့တာပဲလေမချစ်တတ်တဲ့ငါ့ကိုစစ်တောင်တင်ပြီးတော့မှမင်းကအခုငါ့ကိုထွက်သွားတော့မှာမင်းအဲ့လိုလုပ်မရဘူးပြေပြီ ကိုကိုရဲ့အခုလိုခန်းစားချက်တွေကိုပွင့်လင်းစွာပြောပြပေးတဲ့အတွက်ကျေးဇူးတင်ပါတယ်ငါတို့ရဲ့တရုပ်ဆောင်လေးချင်းငန်းကိုဒီမှာပဲအဆုံးသတ်လိုက်ရအောင်လားခင်ဗျာ ဟဲ့ဖီးနေတာလေဒုက္ခပဲအေးဆုံးသက်လိုက်တော့မနေမလုပ်ချင်တော့ဆိုတော့နေမလုပ်ချင်တော့ဆိုတော့ငါလည်းမလုပ်တော့ဒါပဲ ကိုကိုရဲ့အဆင်ပြေသလို မပြီးတလို့ဒါပဲ